มิงลาวรามาไม่สวยมั้ยทีนี้มาตุราตติณัตตมีอัจฉิกาถาและยกุสุกาถาซะได้กาถาณปกกูมะวีไปบามั้ยตุราตติณัตตมีอัจฉิกาถาอုံตุราตติเทวานันโลกะเทวานันอากาศเทวานันอาโลกะเทวานันตมนะยมานันมิสสะยาสานันตัปปะไอฐินันตัปปะปุริตานันตัปปะโภกานันตัปปะลาภานันตัปปะธนานันအောင်ဣဟိပလံကဒီကာထာကို28ခေါက်မှန်မှန်ရုပ်ပေးခြင်းအဖြစ်စီဝါရေးမှန်သမျှတိုးတက်စေနိုင်ပါတယ်စီဝါရေးလုပ်ငန်းရှင်တွေဟာဒီကာထာကိုလက်ကင်ထားသင့်ပါတယ်လူနတ်မှန်သမျှချစ်ခင်လေးစားရပါတယ်အယောင်းဝယ်လုပ်ငန်းမှန်သမျှပုံမှုကြီးပွားအောင်မြင်စေနိုင်ပါတယ်စည်းစိမ်ဥစ္စာယန္တနာမှန်သမျှတိုးတက်ဝင်ရောက်လာနိုင်ပါတယ်ဒါပေမဲ့ဒီကာထာမှာတတိပြုစရာလေးတစ်ခုတော့ရှိပါတယ်ဒီကာထာကို54ခေါက်ထပ်တော့ပုံမရုပ်စုသင့်ပါဘူးပြည်မြို့ဝေပုံလာယာမဆရာတော်ဘုရားကြီးတတ်တော်ထင်ရှားရှိစဉ်အခါကမောင်းနိုင်ဒီကာရာလေးကိုပရိတ်ပဋ္ဌာန်ဂုံတော်တွေရွတ်ပွားပြီးတာနဲ့အဋိဌံလေးတင်ပြီးတနေ့ကို28ခေါက်အနည်းဆုံးတင်ပြီးရွတ်ပါထူးခြားလာပါလိမ့်မယ်လို့ဆရာတော်ကအမိန့်ရှိပါတယ်ဒီကာရာလေးကိုဟိတသိဋ္ဌိပကာသနီကျမ်းပရမတွေ့စာမျက်နှာ69ကနေယူပြီးမြဝေတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်နောက်ကာရာတစ်ပုဒ်ကတော့ယက္ကဇုကာထာပဲဖြစ်ပါတယ်အုံယက္ခယက္ကဇုနိုင်ယက္ကဇုမနိုးစိတ်စိတ်မအိတ်ဆက်ဆက်အကျွန်ုပ်အားကောင်းကျိုးချမ်းသာဆောင်ယူပေးပါလော့ဒီကာရာကိုရုပ်ပြီးပြီးဆိုရင်မိမိအလိုရှိတဲ့ဆုတောင်းကိုလေးလေးနက်နက်အာရုံပြုပြီးကိုးခေါက်ပြောပါမိတ်ဆွေများအတွက်အကျိုးများစီမဲ့ကာရာလေးနှစ်ပုဒ်ကိုမြဝေတင်ဆက်ပေးလိုက်ပါတယ်မိမိတို့ညာရှိသလိုချဲထွင်ပြီးရုပ်ဆိုလိုက်ပါတယ်အားလုံးအဆင်ပြေနိုင်ကြပါစေ